ဟယ်လိုမေမင်္ဂလာပါဖူပိုင်ရှာရှာမှာကျူစုလိုက်ပါတယ်တရက်တီလေးအားတရက်တီပေါ်ရင်ဟာဒီလေးဖြစ်တဲ့အတွက်ကြောင့်မိမကဒီနေ့တရက်တီအုံလို့တာကူတင်လေးလုပ်ပြပေးသွားပါမယ်ရှင်အားလုံးမဲ့အဆုံးသက်တိကြည့်ပေးကြပါနော်ဆမအူဆုံးညီမတို့ယူနစ်ဖို့ဖွဲ့ဆွေတဲ့ကိုတာကူတစ်ဖက်ထည့်ပြီးတော့ကြိုပါမယ် ကြာထဲပါမယ်တကြားတော့အချိုကြိုက်တဲ့သူတွေကပို့ထည့်လို့ရပါတယ်ပြီးတော့အုံလို့အနေငယ်ထဲပါမယ်ညီမကတရက်တီအရာတာကိုပို့ရစီစင်းတဲ့အတွက်ကြောင့်အုံလို့နဲ့တကြားကိုရှော့ထည့်ထားပါတယ်ဦးမကအောင်အဆက်မပြတ်မှုပေးရပါမယ် ညီမတော့တာကူကိုမျက်စံမပြောက်ခင်ဥဘော်ကချလိုက်ပါမယ်ဘာဖြစ်လဲဆိုရင်တော့တာကူကဥဘန်ထဲမှာထက်ဖို့အောင်မှာမလို့ပါတာကူကျိုးလို့ပြီးပြီဆိုတာနဲ့တရက်တီနဲ့နှုတ်စီကိုရောပြီးတော့ခြေပါမယ်လမ်းနာအသုံးပြုလို့လဲရပါတယ်ရှင်ဒီညမှာညီမကတရက်တီဖက်လေးတွေကိုစားခြင်းတဲ့အတွက်ကြောင့်လမ်းနာအသုံးပြုတော့ပါဘူး ကျောင်းမုတ်တစ်ဖက်ကိုစကားလေးနဲ့စစ်ထည့်ပါမယ်။ကျဲဦးနှလုံးထည့်ပြီးတော့မွေပါမယ်။ ဝန်တို့တစ်ခွက်ထည့်ပါမယ်။နှုတ်စီ၃ဆုံးထည့်ပါမယ်။ကြာ၃ဆုံးထည့်ပါမယ်။အချိုကြိုက်တဲ့သူတွေကတော့ပို့ထည့်လို့ရပါတယ်ရှင်။ နောက်ဆုံးမှာတော့အုံးမို့တခုထည့်ပြီးတော့ညီမတို့မီးဖို့ပေါ်မှာဖြစ်တဲ့အထိကြိုပေးရပါမယ်။ဒီနေရာမှာလည်းအိုးမကအောင်လို့အဆက်မပြတ်ဖြစ်လာတဲ့အထိမွေပေးရပါမယ်။ဖြစ်လာပြီဆိုတာနဲ့ညီမတို့အိုးပေါ်ကချလို့ရပါပြီ။ ဟုတ်ပဲတောက်ထားတဲ့ဘန်းလေးကိုကြိုးထားတဲ့တာကူလေးညင်ညာလေးထည့်လိုက်ပါမယ်။ပြီးတော့တရက်တီအနှစ်လေးတွေကိုဒုတိယအလွာအနေနဲ့ဖြတ်ထည့်ပါမယ်။ နောက်ဆုံးမှာတော့ကြိုထားတဲ့အုံးလို့ပူတင်လေးတွေကိုမျက်နှာပြင်တစ်ခုလုံးညီအောင်ထည့်လိုက်ပါမယ်။ပြီးတာနဲ့ညီမတို့အိုဗန်ထဲမှာထည့်ပြီးတော့ဖုတ်လို့ရပါပြီရှင်။မျက်နှာပြင် ညိုလာတဲ့အထိ၄၅မိနစ်ခန့်ဖုတ်ပေးရပါမယ်။မဟုတ်ဖုတ်ပြီးဆိုတာနဲ့ချက်ချင်းမခွဲဘဲနဲ့အပြင်မှာ၃နာရီခန့်အေးအေးခန့်ပြီးတော့မှခွဲပေးရပါမယ်။ဒါမှမုတ်သားလေးတွေကတင်တင်ရင်းရင်းနဲ့လှလိမ့်ပါပါ။ ဆိုရင်တော့စင်ကလောင်တရက်တီအနက်မွေးလေးနဲ့တရက်တီအုံလို့တာကူပြင်လေးရပါပြီရှင်ဒီဗီဒီယိုလေးကိုကြိုက်မြင့်သက်တယ်ဆိုရင်တော့ဖူပိုင်ရှာရှာ page လေးကို like and share လေးလုပ်ပေးကြပါနော်YouTube မှာလည်း subscribe လုပ်ဖို့မမေ့ပါနဲ့အုံးနော်အားလုံးပဲရတာရှိရဲ့ဟင်းလျာများကိုဖန်တီးနိုင်ကြပါစေတတ်